တငယ်ချင်းတို့အားလုံးပဲမင်္ဂလာပါ Animus Anime ကနေပြန်ကြိုဆိုလိုက်ပါရယ်ပြည့်နေတဲ့စာပေမဲ့ Anime ကတော့ Target Rating Episode 50မှာဖြစ်ပါတယ်။ဆိုင်ကောင်းထဲမှာတော့ရှည်ရည်ရှိနေပြီးအယုံမျက်လုံးတွေကပျက်စီးလာလို့မျက်လုံးတွေထုပေါက်ခံလိုက်ရမှတည်သွားလို့ထပ်ပြေးခဲ့ကြတယ်။လမ်းမှာတော့မျက်လုံးမဲ့တရဲမှကိုတွေးလိုက်ရပြီးတကုတ်ကဲဘူးပြောနေတော့တရဲကောင်ရောက်လာခဲ့ကအုံချောက်ဖန်းခေါ်သွားခဲ့တယ်။တရဲကောင်ကငါတို့ကိုပလေးဖို့လုပ်နေတာပဲ။ဟမ်ဟုတ်လား။ငါတို့သာဖမ်းမိသွားခဲ့ရင်အဲတရဲမှတော့နှိပ်စက်ခံရလိမ့်မယ်။အဲကိုနဲ့အတူဒီလိုင်ကောင်ကနေထွက်နိုင်မှာပဲငါတို့နိုင်မှာ။ကဲလစ်ကြစို့အေကိုက6လောက်ထိထားတယ်သူ့ကိုတဲခဲလိုက်ခိတာရူရုတ်တရက်ခေါတန်ကြားလို့လိုက်သွားကြရင်ဖမ်းခံထားရတဲ့အေကိုကိုရှာတွေ့တော့ခဲ့ကြတယ်အေကိုကပါဇက်ပိတ်ခံထားရလို့အတန်မထွက်နိုင်ဘူးလေဒါဆိုရင်ခုနကအတန်ကဘဲကလည်းနေရန်ကိုကြည့်လိုက်တော့အတန်ထွက်နေတဲ့မျက်နှာကိုတွေ့လိုက်ရကအနောက်ကနေအလစ်တိုက်ခိုက်တာကြောင့်အုပ်လည်းပျက်စီးသွားခဲ့တယ်အေကိုကိုလွတ်ပြေးရင်ထွက်ပြေးဖို့လို့တော့တရဲကောင်ပေါ်လာပြီးနှမ်းခုတ်လိုက်တာကြောင့်ရှောင်လိုက်ရကကောက်ခွဲပေးမဲ့အချုပ်လည်းပျက်စီးသွားလို့စာအိတ်ကိုတုံးဖို့အဲကိုကိုပေးလိုက်တယ်။ရည်ထဲကနေလန်းဆွဲနေတာကြောင့်အတင်းကြုံပြီးထွက်ပြေးခဲ့ပေမဲ့အနောက်ကနေလိုက်ဖမ်းနေလွတ်တွန်းထုတ်ပြီးကယ်ဆယ်လိုက်ရကအပြင်ကိုထွက်ပြေးခဲ့ကြတယ်။တရဲမကလန်းဆွဲနေတာကြောင့်တိုင်ပတ်နေကြပြီးစာနဲ့ပတ်လိုက်မှလွတ်သွားခဲ့ကလိုင်ကောင်းကနေထွက်ပြေးကြခြင်းနဲ့ရာယိုရီလည်းတရဲကောင်ရဲ့လန်းဆွဲတာကိုခံလိုက်ရတယ်။အရုပ်ကိုပြစ်ပေးလိုက်တော့တရဲတဲ့ကောင်ထွက်လာပြီးတိုက်ခိုက်ပေးတာကြောင့်လွတ်သွားခဲ့ကလိုင်ကောင်းကနေထွက်နိုင်ခဲ့ကြတယ်။တရဲမကိုစာလိုက်လို့တရဲကောင်နဲ့ပူကျန်းတော့ပြီးတိုက်ခိုက်ဖို့လုပ်တာကြောင့်ရာယိုရီလည်းပြန်တိုက်ခိုက်ဖို့အတွက်စစ်သားတရဲကိုထုတ်သုံးလိုက်တယ်။ရင်ကုတ်ကင်ကုတ်ဝနိဒန်စာလွန်ခဲ့တဲ့6လလောက်ကအဲ့တဲနဲ့ဆုံခဲ့တာသူကစစ်ပွဲပြီးတော့ဂျပန်ကိုပြန်လာတဲ့စစ်သားတယောက်ပေါ့သူကသိသွားပြီမဲ့ရှင်သူတရေတွေကသူ့နားမှာတွေ့ကန့်နေကြလို့နောက်ဘက်ကမကူးနိုင်ပဲနဲ့သူ့ကိုတပ်ပြီးဆူတောင်းနေခဲ့တာစစ်မြေပြင်မှာရှက်ချမ်းတဲ့လူတယောက်ရဲ့ဝန်းကြီးကထောင်သားတယောက်လိုပြိမိနေလို့သူ့ရဲ့နာမည်ပြောင်းကထောင်ကျစစ်သည်စရဲကောင်ကဝင်ခုတ်ပြီးမှဓာတ်နဲ့ကာလိုက်ပြီးထောင်ကျစစ်သည်ရဲ့ချင်းစာအင်းကွက်တွေကမြေပေါ်မှာလှူရှားနေခဲ့တယ်စရိုက်ခုတ်ပေမဲ့အတားလီကလိုက်ကမင်းဖုံးကိုဆွဲဖြုတ်လိုက်တာကြောင့်တရဲကောင်ရဲ့မူလမျက်နှာကိုတွေ့လိုက်ရတယ်။မြေကြီးထဲကနေစသားတရဲတွေထွက်လာခဲ့ပြီးချိန်စာဆွဲလဲမြင်လာတာကြောင့်တရဲကောင်နဲ့အားနေသွားခဲ့ကဟမ်ဘလို့ဖြစ်တာလဲ။ထောင်ကျစစ်တီရဲ့ပြင်းထန်တဲ့ချိန်စာဆူတောင်းကြောင်ပဲ။သူ့ရဲ့အင်ကွက်ထဲကိုရောက်လာတဲ့သူတိုင်းစစ်ပွဲဒုက္ခတွေကိုခံစားရတယ်။အဲ့ဒီနီးနဲ့ပဲသူ့ရဲ့သားကောင်တွေကိုတိုက်ခိုက်တာပဲ။အင်ကွက်ကနေလွတ်ချင်ရင်တော့သူ့ကိုတတ်မှာပဲရမယ်။ဗီဒီယိုကောင်းနဲ့ဒီနေရာကနေစောင့်ကြည့်ပြီးအနေရကင်းအောင်ဒီကနေအမြတ်ထွက်ပြေးကြဆို။အဲ့ဒီကအလုပ်ဖြစ်ပါမလား။ထောင်ကျစစ်တီထုံထုံမတိုက်ကွက်တွေကအဆင့်3ထိရှိတယ်အဆင့်3ကျင်စာအင်းကွက်နဲ့တာထိမိသွားရင်ငါတို့အလုံးလက်ကုန်လိမ့်မယ်အဆိုးဆုံးကတော့ကျင်စာရဲ့ဝေဒနာစုကိုနှစ်ပေါင်းများစွာခံရတာပဲတဲရဲကောင်တော့အပြန်ဖြစ်ပြီးထက်ခုတ်တာကြောင့်ဓာချိုးသွားခဲ့ပေမဲ့တန်ရီပြန်ကောင်းသွားလို့အံ့ဩနေခဲ့တယ်ပြန်ထလာတော့အဆင့်တွေကိုထုံထုံလိုက်ကအနေနဲ့တဲရဲကောင်နဲ့ကျင်စာအင်းကြောင့်လက်ချက်နေတဲ့စစ်သားတဲရဲတွေကိုဆွဲစားပြီးတော့အပြန်ဖြစ်လိုက်တယ်ထက်ခုတ်လိုက်တော့ထိသွားခဲ့ကခုတ်တပြီးဆွဲစားလိုက်လို့ကျင်းနေနေတော့ထောင်ကျစစ်တီကဝမ်ပိုက်ကနေပေါက်ထွက်လာခဲ့တယ်။တရဲကောင်နဲ့ဖိုက်ပေါက်ပြီးလဲကျသွားခဲ့ကလက်ပြုံပုံနဲ့ရှက်ချေးဖို့အတွက်အဆင့်3ကိုမြင့်လိုက်တာကြောင့်ထားထားလာတဲ့ကျင်းစာအင်းကိုရှောင်ဖို့အတွက်ခီတာရူလည်းထပြေးခဲ့ကြတယ်။အဲကုတ်ကိုပြဖမ်းပြီးခုံရှောင်လိုက်လို့လွတ်သွားပြီမဲ့ခီတာရူရဲ့ခြေထောက်ကတော့ထိသွားတာကြောင့်အားနေသွားခဲ့ကတစ်ဖက်မှာတော့လက်ချနေတဲ့တရဲကောင်ကိုစစ်သားတွေကဝန်းစားနေကြတော့လက်ပြဘုံနဲ့ကျွေးလိုက်လို့လက်သွားခဲ့တယ်အိုက်ဘဲပြီးသွားတော့ထောင်ကျစစ်တီလည်းအကျုပ်ထဲကိုပြန်ဝင်သွားလို့အင်ကွက်တွေလည်းပြောက်ကွက်သွားခဲ့ပြီးတရဲကောင်နဲ့ရယိုရီရဲ့အယုံမှာဖမ်းခံလိုက်ရလို့ထိန်ချုပ်နိုင်ခဲ့တယ်တိုင်ကောင်းတဲ့ကဝန်ကြီးတွေအားလုံးကိုလည်းစက်ကူကြုံနဲ့ဖမ်းလိုက်ပြီးသုတန်းတဲ့ဝန်ကြီးအချို့ကိုတော့နောက်တိုက်ပွဲတွေမှာတုံးဖို့အတွက်ယူလာခဲ့ကကျန်တဲ့ဝန်ကြီးတွေကိုတော့ဖះเจ้าမှတိန်ထားဖို့ဆုံးဖြတ်လိုက်တယ်အင်ပြန်မို့လုံနေတော့တရဲမအန်နာပေါ်လာပြီးကားတိုက်အောင်လုပ်ပြီးမဲ့ရယိုရီရဲ့ဖမ်းချုပ်တာကိုခံလိုက်ရကအန်နာကိုထိန်ချုပ်ဖို့အတွက်အဲ့ကိုတာဝန်ပေးလိုက်ခြင်းနဲ့တုံးဖို့စလုံးအင်ပြန်လာခဲ့ကြတယ်အစုံနဲ့ကြည့်ရှုပေးခဲ့ကြလို့တကယ်ကျွန်တော်အားလုံးကိုထူးပဲကျေးဇူးတင်ရှိပါတယ်